အမျိုးသားနှင့်အခမ်းနာသို့ပေးပို့သည့်ခရင်းအမျိုးသားသို့သက်ရေးပါသည့် TNPP ပါတီဗဟုသာနာချုပ်၏သဝန်လုံး2024ခုနှစ်ဇွန်လ23ရက်စစ်ကိန်လေးစားအပ်ပါသောခရင်းအမျိုးသားများနှင့်ခရင်းပြည်သူလူထုအပေါင်းတို့2024ခုနှစ်ဇွန်လ23ရက်နေ့တွင်ကြားရောက်သည့်149နှစ်မြောက်ခရင်းအမျိုးသားနေ၌ခရင်းအမျိုးသားထုတရလုံးသင်ရဲ့ဒုက္ခအပေါင်းမှာကင်းဝေး၍ကိုယ်စိတ်နှလုံးရှင်လန်းချမ်းမြေ့ပြီးမင်္ဂလာအပေါင်းနဲ့ပြည့်စုံနိုင်ကြပါစေကြောင်းခရင်းအမျိုးသားသိုးသက်ရေးပါတီ TNPP ပါတီဗဟုဌာနချုပ်အနေဖြင့်ဦးစွာစုမကောင်းတောင်းလိုက်ပါသည်။1895ခုနှစ်ဇွန်လ23ရက်နေ့တွင်ဗြိတိသျှနှင့်ဗမာပြည်တို့သည်ခရင်းပြည်နယ်၏အထောက်အထားအာဏာနှင့်လွတ်လပ်ရေးကိုအသိမှတ်ပြုလက်မှတ်ရေးထိုးခဲ့ကြသည့်နေ့ကိုခရင်းအမျိုးသားနှင့်အဖြစ်သတ်မှတ်၍ခရင်းလူမျိုးများ၏တည်တက်ခံရသောရည်ကြည်မှုအမွေအနှစ်များခန္ဓာရည်ရှိမှုနှင့်စီးလုံးညီညွတ်မှုကိုဂုဏ်ပြုသောအဖြစ်နှစ်စဉ်နှစ်တိုင်းနှစ်ပတ်လည်အချိန်မှအခမ်းအနားများပွဲတော်များကျင်းပပြုလုပ်ခဲ့ကြသည်ခရင်းအမျိုးသားနှင့်တည်ခရင်းပြည်အားဗြိတိသျှကိုလိုနီအစိုးရမှအထောက်အထားအာဏာပိုင်အဖွဲ့အစည်းအဖြစ်အသိမှတ်ပြုခံရသည်နှင့်ခရင်းလူမျိုးများအတွေ့သမိုင်းကြောင်းသည့်ရည်ကြည်မှုဆိုင်ရာအရေးပါမှုတရားဖြစ်သည့်အတွက်ကြောင့်ဤနည်းရများကိုအထူးဂုဏ်ပြုအပ်ပါသည်မိမိတို့ခရင်းအမျိုးသားသို့သက်ရေးပါသည် KMPP သည်သမိုင်းကြောင်းကိုအခြေပြု၍အမျိုးသားတန်းသူရေးတရားမျှတရေးနှင့်ကိုယ်ပိုင်ပြတ်တမ်းခွင့်ကိုလက်တွေ့တကျအကောင့်ထဲပေါ်ဆောင်စစ်သုံးနိုင်၏အတွေ့ခုခံတော်လည်ရေးကိုစိန်နှွဲနေခြင်းဖြစ်တဲ့ကဲ့သို့ခရင်းပြည်သူလူထု၏အကျိုးစီးပွားသည်မိမိတို့၏အကျိုးစီးပွားကိုခံယူထားသောကြောင့်ခရင်းပြည်နယ်အတွင်းရှိအင်အားစုများကိုစုစည်းကာခရင်းပြည်ဂျာကာလာအစီအမံဖြင့်ခရင်းပြည်တိုင်းပြည်ခံကောင်စီ KSCC ခရင်းပြည်ဂျာကာလာလွတ်တော် KSIB ခရင်းပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IECခရင်းပြည်ဂျာကာလာတရားစီရင်ရေး KSIG တို့ကိုဖွဲ့စည်းပြသောပြီးအာဏာရှင်ဟူသမျှအမြန်ချုပ်နေ၍ Federal Democracy ပြည်ထောင်စုကိုအမြန်ဆုံးတည်ဆောက်နိုင်ရေးအတွက်အခြားသောနိုင်ငံရေးအင်အားစုများနိုင်ငံရေးပါတီများတို့နှင့်ညနေပူးပေါင်းဆောင်ရွက်နေပါသည်လက်ရှိခရင်းပြည်2023ခုနှစ်ဖေဖော်ဝါရီလတွင်အကြံဖက်မြန်မာစစ်အုပ်စုမှအာဏာသိမ်းပြီးကတည်းကအနိပခတံကိုနက်နက်ရှိရှိုင်းခံစားခဲ့ရသည်ခရင်းလူဦးရေ40ရာခန့်တိုင်းတော့သည်2023ခုနှစ်မေလမှစတင်၍အသိအကျပ်ရွှေ့ပြောင်းခံခဲ့ရသည်တိခိုက်ခံရသူအများစုမှာအမျိုးသမီးနှင့်ကလေးငယ်များဖြစ်ကြသည်အကြံဖက်မြန်မာစစ်တပ်သည်ခရင်းပြည်နှင့်အတွင်းရှိနေရာစုခွာသူ IDPS စခန်းများစာသင်ကျောင်းများစည်းရုံးနှင့်စည်းကမ်းများကိုပြမထားပြီးလေချောင်းမှတိုက်ခိုက်မှုများကိုပြုလုပ်ရရှိပါသည်။ထို့အပြင်အကြမ်းဖက်မြန်မာစစ်တပ်၏မော်တာများမြေမြုပ်မိုင်းများနှင့်တိုက်ခိုက်မှုများကြောင့်ပြည်ရဲ့ပြည်သူထိခိုက်ဒဏ်ရာရပြီးအသက်ဆုံးရှုံးခဲ့ရသည်။အကြမ်းဖက်မြန်မာစစ်တပ်သည်အမျိုးသမီးများနှင့်ကလေးသူငယ်များအပါအဝင်ရက်သားများကိုအနှစ်ပခဖြစ်ပေါ်ရာနေရာများတွင်လူသားတိုင်းအဖြစ်ခိုင်းစေခဲ့သည်။အကြမ်းဖက်မှုများဦးအိမ်စုခွာထွက်ပြေးရမှုများနှင့်ဖြစ်စီမှုများဆက်တိုက်ဖြစ်ပေါ်နေပြီးအခြေအနေမှာဆူရွားနေဆဲဖြစ်သည်ခရင်းတော်လှန်ရေးတပ်ပေါင်းစုသည်ယခု2024ခုနှစ်တွင်ကျန်ရှိသောအကြမ်းဖက်မြန်မာစစ်အုပ်စု၏စခန်းနေရာများကိုချိန်မုံပြီးခရင်းပြည်90ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်သည်စိန်ခေါ်မှုများရှိတော်များလည်းကိုပိုင်ပြတ်တမ်းခွင့်ပြန်လည်ရရှိရေးအတွက်ခရင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့များ၏စော်လံစစ်တပ်သည်ဆက်လက်တည်ရှိနေမည်ဖြစ်သည်ခရင်းအမျိုးသားနှင့်သည်စီလုံးမှုတွေးခေါ်မှုနှင့်တရားဝင်မွေးရည်သမိုင်းကြောင်းကိုထိုးယူမှုတို့အတွေ့အချိန်အခါသမရဖြစ်ပြီးခရင်းပြည်၏အထောက်အချာအာဏာကိုအမတ်ရစေကခရင်းလူမျိုးများ၏ကျေဝသောရည်ကြည်မှုအမွေအနှစ်များကိုပုံပြုသောနှစ်ထူးနှစ်များဖြစ်ပါသည်သူဖြစ်ပါ၍ခရင်းအမျိုးသားများအားလုံးသည်ပြည်သူလူထုတရက်လုံးစစ်အာဏာရှင်စနစ်ချုပ်ငြိမ်ပြီးစ
စစ်မှန်သည့် Federal Democracy ပြည်ထောင်စုအတွင်းတွင်ကိုပိုင်ပြည်ထောင်ခွင့်အပြည့်အဝရှိသောဖရီနီပြည်ဖြစ်ပေါ်လာရေးအတွက်ရရှိသည့်နေရာမှအမျိုးသားရေးအတွက်ကြားရအခမ်းကဏ္ဍများ၌တည်ငြိမ်လက်ညီပူးပေါင်းဆောင်ရွက်တော်ကြရန်အထူးမှာကြားရင်ပြည်သူတရက်လုံးအီချမ်းသာယာသည့်လူမျိုးမှုဘဝကိုအမြဲဆုံးပြည့်လည်ပြောင်းနိုင်ကြပါစေကြောင်းစုမုံကောင်းတောင်းလဲဤသဘောလွာကိုရည်သားတည်ပို့လိုက်ပါသည်ပါတီဘုဟုဌာနချုပ်ဖရင်ဒီအမျိုးသားဒုသိယပါတီ KNPP